安排。哎，不，嘿，爸，我来一遍，陪我安排的表。哎，没来有话，俺妈可没来，没来谁不给呀？叫爸陪来表。哎，俺拿着两杯。啊，可别开着了。人不那边，怎么了？别来着，不，哎妈，别拿，你这毛哎，别拿个，走，妹妹。哎呀，我不是那边走的，你我，俺俺老姐在那老么忙了。我先背到这好的，可别打木的皮，都快要我没，可别别别走走走，嘿，别走走。我背了走走木路，嘿路。哎，他们木的有两个呀？他啥木那么好的，我们最不理解的。啊，可别最不最，别那别那，我们背老多。哎呀，他一路明天的明天咱嘞，没熬毛肉。毛肉那么不，可别别那，可别搞目标那边，可别光在那倒。到现在到呢，木来了个木，没木木木的，木来皮了。没，嘿，俺没干呢。我叫他年干到，哎呀，没嘛，啥子也没去，过来就给我送你了不？嘿，变那个，就往路路摇来了。不，变那个。俺们买这种菜没不用的话，没标的也变那个。哎，这边没事的。木来了标的，怎么样？没人了，要俺别人问啥都要的。没人拿不了平衡钱的，平衡钱的，钱拿来没钱了，不容易的，我可别拿。钱拿了没人没钱嘛，准备了，别来了，走，走走走走。骗的，那骗别人了，走，快点，我拉木的。拉毛呢？拉木的个木。哎，没木好点，看下没木，如果养用养的了，走。哎，养的都来，养养都来嘛。把不了养的表。十担的养的了。啊，养那边十担是哪路？十担是嘛，十担片嘛的。哈，这边地在远的，十担嘛片在路子。对哦。养了多少路？没皮皮瓜呀。啊，皮皮没皮皮吧，不如不是。哎，走走走。养的边走来边买。去，走。来土的。没干那活。不溜溜干嘛来了？注意来，注意来，来不不干那的，怕溜干嘛？没儿子没的，我故宫忙不。他表不多，再没那太表看路了。哎呀，我表现那表没，没母女了。哈，就干不到屋，就干不到屋。没没人咯。哈，可都，你别忙着表，多在忙什么呀？俺南路进的，多在来嘛。哎，多多多，南路进的，多多多。这边没事了，我那进来的。哇，俺那叫要咋买呢？是阿公没表进呐？嘿呀。一咱们干掉了木，免一些的。好，多么便宜，嗯，啥？哎呀，没干呢，没干呢，哇，没干呢。哇，这人民不中嘛，没误差。对呀，没，这人民不来，俺干的中多苦嘛。还有，没这边没事的。真的，哇，哎呀，没三老嘛，没五花。哈，才能免一些。来，走，走。没啊，路巴不行路。啊，路巴我啦。我不行了，我自己的，我教我表。走走走走走走。谁的？抓人花。哎，路地干嘛？阿爸我。哦。嘿呀，我没听那话，没听那话。娘。嘿。娘干的呀，来来。哇。现在嘛，谁敢叫？没路。嘿。嘿呀。好了。抓人花。啊。哇。真的，我的应该到。快，电脑来。哦哦哦！嘿呀，没路没平路了。哦，我俩没平没平没带的，这哪多呢的？没路啊，没啊。啊？大哥，我没生意表啊！我生意表咋办？我木的，我来木的啦。路是不是十八座塔的话？哎，我路不是十八塔嘛路？哎，我们老林们老啥的啦？没路。哦，木的路。刚穿的路，路没换的。哦，木的路，我们老林们老啥的？木的来，二十年吧，俩过两过多。过两过多。过两过多。过啥干？过表。对面叫表子啊。嘿，啥人都认识了，不要我说话，啊？怎么在那里哦？
ဘရူလေးတောက်သွားတာတော့လမ်းသိဦးလေရှုပ်ပွန်းလာပဲကွာဟေးဆင်းရှင်ဟဲ့ဟာသုံးခါပဲဘရူလေးဟေးဒိုင်းလက်သိနေကွာဒိုင်းဓာရီလက်သိနေဆင်းရင်ပြေးသွားတယ်ဘယ်မှာသွန်သေးနေလို့ကွာခဲ့ရဲ့စိတ်တည်းလည်းညစ်တယ်သလားဘာလဲပြောဟေးစိတ်ရတယ်ဘာလဲဘာလဲပြောရလို့မလဲငါအရင်တလုံးချပဲဟာခမ ्या ကိုမရောဘူးလို့ကြုံပြောထားတယ်ဗျာခမ ्या အင်းမင်းမရောဟိုမဆိုင်ကလည်းငါမရောလို့ငါဒီဆိုင်လာတာအခုလည်းပြန်လာတော့တော့လာနေတော့ဟဲ့မင်းကောနင်းထုတ်စရာမလိုပန်းစံပေးတော့တာပန်းစံပေးတော့တာကွာဟုတ်ပြီခင်ဗျာပန်းစံပေးတော့တယ်ဆိုရင်ဈမင်းဆိုင်တော့လောက်ဗျာတို့ဆံမလာနဲ့တော့ကွာဘလို့မူယူနေတော့ခင်ဗျာစကားပြောကြည့်ကွာဟာမရောဘူးခင်ဗျာဒီနေ့မရောငါတော့ကျင်နေရေတလုံးသာပေးကွာပန်းစံပေးတော့တာမရောဘူးလို့ပြောနေတယ်ဗျာခင်ဗျာရစ်တယ်ဗျာခင်ဗျာတော့တော့မင်းဘာလို့မရောဟာရောကြည့်လို့မရောတော့ခင်ဗျာတော့မူယူနေတာတို့ဆက်ရောမလားဗျာခင်ဗျာဘယ်သူကမူတာခင်ဗျာမူနေတာလေဟဲ့ဟာဒါမူရမို့ဘာဖြစ်တာအခုမှနွေးနွေးထွေးထွေးနေရလို့ရှင်နွေးအေးချင်းအေးပြန်လိုက်တော့ကျို့ဒီနေ့ခမောင်းမရောဘူးဗျာကဲဒါတည်းပြောအောင်မလားပြောတကယ်မရောရောစွန်းနေအများကြီးရှိတယ်ကွာအဲ့ဒါဆိုင်တော့တော့အဲ့ဒါဆိုဒီမိဆိုင်သွားတော့သွားတော့မရောဘူးခင်ဗျရတယ်ဖိနေကွာဒါလောက်မူယူနေတာမကွေးဆိုင်သွားတော့မှာသွားမကွေးဆိုင်သွားတော့ဟာအဲ့မကွေးဆိုင်ကခွေးနဲ့မင်းကိုရှူတယ်ဟုတ်ကဲ့ချစ်တာကဲ့ချစ်ကဲ့မမူပါခဲ့မလာပြီးတော့အေးဟုတ်ဘူးလေမင်းခလုတ်တိုက်တယ်မောခလုတ်တိုက်တာဟဲ့ကျုပ်တိုက်တာမဟုတ်ခမရတိုက်နေတာမင်းလူပါမောလဲငါမင်းအောင်မဲအောင်မဲငါမင်းလှုပ်ချင်လှုပ်လိုက်ပါခမရယူဟဲမနေနဲ့သွားမင်းရုပ်ချင်ငါမလှုပ်ရှင်အာကျုပ်ကစောခေါ်ပေးရမှာလေသွားပါဆွဲထွက်ငါအမှုတက်မှာသွားစမ်းပါသွားhell သွားတော့အားလို့သွားမယ်သွားမယ်ကွာရောခင်ဗျာသွားမယ်ကွာသွားမယ်ဟုတ်ပါဒီကွာမူးမူးငါလုကန်တော့ကွာတော့တော့နားနေခင်ဗျာဟဲ့ဘယ်ကမောင်းမလားဟမ်ဝင်တိုင်းမလားကဘာလောက်တာလဲကွာဆက်တဲ့ကားပါဝရဲကားပါဝရာဟဲ့လူတရားလုံးလားမမြင်ဘူးလားမမြင်ဘူးလားမင်းမျက်လုံးမပါဘူးလားဟမ်မျက်လုံးမပါဘူးလားဟဲ့လူအဲဘာဘိုင်လာပြောလဲမူးကြောင်ကြောင်လဲကျောက်ကမောင်းလည်းမောင်းသွားလည်းမသွားရှာထားတာဘိုင်လာပြောလဲသွားအောင်တော့ပြန်လာလားဟုတ်တယ်ဟဲ့ကျန်ကန်ငါတိုက်ခဲ့ခဏမပြောပဲဒီမှာရက်နေတော့တကယ်တိုက်မှာတော့တကယ်တိုက်မှာတကယ်တိုက်မှာတကယ်တိုက်မှာဟိုးချက်ထားတဲ့ကောင်ကြွိုင်လာရှာကြောက်တော့ဟာရီကွာဆိုင်လေးရမစူးအရင်ဆိုင်လေးမတူဘူးသက်သက်ရဲ့ရဲ့ပြောင်ပြောင်းတန်တန်ရှင်ရှင်ရှိတယ်။အဲ့ဒါမျိုးလူကျင်တာအဲ့ဒါမျိုးဖြစ်နေရမှာဟေးဆိုင်ရှင်မရှိဘူးလားကဟေးဆိုင်ရှင်မရှိဘူးလားရှိထွက်ခဲ့ခက်တော့တာပဲကွာဒီလူတွေတော့ငါဘယ်လိုရှင်းရမလဲဟေးဘာမှမစကားကြောင်းရှင်းမနေနဲ့ငါ့ရဲ့တလုံးချပဲတလုံးချပဲမရောဘူးလို့ခင်ဗျားကဘယ်တခါလောနေလဲကျုပ်ဟေးမရောဘူးလို့မင်းကဘယ်သူအမိန်ထုတ်တာဟင်လားဘယ်သူမှအမိန်ထုတ်တာကျုပ်ကိုယ်တိုင်ကခင်ဗျားကမရောနေလို့မရောတာဗျာကဲဟုတ်ပြီလားဟေးတော်တော်ပတ်ဆံပေးတော့တာကွာပတ်ဆံပေးတော့တာသူများလိုဆင်းရဲမသောက်တယ်မို့
လာအောင်နဲ့မမဘူးဘောဆံပေးတော့ဆင်းရဲမတ်တော့မရောဘူးဗျာခမားမျိုးမရောတာဗျာကဲဟုတ်မလားတွားဟုတ်ဟဲ့ဒီလိုလားဟုတ်တယ်ဟာမင်းတို့ဆိုင်နေညှိထားကြသလားဘောက်ညှိရမှာဟဲ့ဘောက်ညှိအေးအဖြူဝေးရမယ်လို့ထားသလားဘောဆိုင်လဲဖြူဒီဆိုင်လဲဖြူဘာလဲမေးဖြူမဝင်တရားဆွဲမယ်လို့ပြောထားလို့ဘယ်လိုစီမံချက်ချတာလဲ။အကွာဒီလိုအကွာကြောင်းတော့လဲခမကျောက်ဆိုင်မှာရောက်ရောက်လာတာ။မင်းဆိုင်ရောက်ရောက်မရောက်ရောက်ငါရင်ဆိုင်ရင်ဒီဆိုင်လေးသက်ရလို့လာတာ။အဲ့တော့ငါရဲ့တလုံးပေး။မပေးဘူးဗျာပြန်တော့ဗျာ။မပြန်ဘူးကွာ။ခမတို့တော့တားနေမရဘူးလားလို့မရဘူး။မတော့ပါနဲ့ဗျာပြန်တော့သွား။ဟဲ့လူကြောင်ငါချိန်လို့တော့လား။ငါချိန်လို့တော့ကွာ။ပါလေခမရမူးနေရလဲခြောက်နေရလဲကြုတ်ပြ။အေးငေါ့မင်းဘာမှဆောကတဲ့လဲ။ဘာနေအကွက်ကလေးလာမပြောနဲ့ရေတလုံးချပေး။မရောဘူးပြန်တော့ဒါပဲပြောမယ်။မပြန်ဘူးတောက်မယ်။ဒါပဲ။ကဲရှင်းခမရဘာမင်းတို့ပြန်လို့ခမရ။ငါလည်းပဲတော့ဘာပြန်လို့ငါသိတယ်လား။ဟဲ့မရောဘူးလို့ပြောလဲကွာမင်းတော့ရောသွား။ဒီတလုံးရောင်းမှာငါတောင်းတော့ရှိရှိဘူးလေ။ဟန်ဒီတလုံးတော့ရရည်ကောင်းဒီကိုပါရဲ့။မရောင်းတော့ဘာလဲ။တော်မင်းမင်းဘုံအပြစ်နေမယ်တော်တော့။ဟုတ်ရဲ့လုံးတော့တလုံးလုံးကောင်း။ဟင်းမရောင်းလို့မင်းကိုပြောတယ်မင်းကလည်းမရောင်းလို့မရဘူးကွာရဲ့ဟော။မရောင်းမလားမရောင်းဘူးလား။ပြော။ပြော။မရောင်းဘူးကွာမင်းအိမ်မှာပြန်နားလိုက်ငါပြောတာမနာဘူး။မနောငါဒီတလုံးတော့ပြီးမှပြန်မယ်ချင်းလဲမရှိတော့ဘူးဆိုင်ထဲမှာမရှိတော့တလုံးမှမရှိတော့ဘူးဟဲ့မရှိရင်တလုံးရအောင်ရှာပေးမရှိရင်တလုံးမရှိပါဘူးဆိုဘယ်လိုတလုံးရအောင်ရှာပေးရမလဲလို့မင်းလူပန်းဝါစကားမပြောနဲ့မင်းအရင်ရောင်းနေကောမင်းအရင်ရောင်းနေကောရတယ်လို့မင်းမရောအခုလို့ပဲရောက်ရောက်ဒီမထောင်ဒီမထောင်ဟေးဒီမထောင်ဒီမှာထဲအေးဒီမှာထဲပါဒီမှာထောင်ငါထောင်နေနေရဝင်ထိုင်ငါဘဝပြတ်သွားတော့ပြန်မလို့ပါသွားလေသွားမရဘူးကွာမရဘူးငါ့ကိုပါလို့အရင်မတော့ခိုင်းတာလေဩခမရဦးလေအရတောင်များပြီးတော့သင်ကြီးစိုးနဲ့သင်မှာစိုးလို့ပြောနေတာဗျာ